فيلم حلو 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 حلو. Are you okay? Okay, okay. Hillary! Hillary! Share me my eye. Okay, come on. What are you doing? You're not going to die. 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 ตอนนั้นก็ตัวปัสโวร์ดมันปาวาไปในโฟนนี่ไปปาวาแล้วก็โฟนมาเลยจนเราย้ายลาดาเลยชิดโชว์บีสู้บีเอาไว้ได้ไอ้โฟนนี่แล้วไม่รู้มันมาพี่เสียยิ้มจีบเอาดูบ้ามพี่ตาไปกันเขาแล้วเนี่ยเสียดีเยอะเลยจ้าเลยตีมือจ้าตีมือจ้าจนเราที่มาจนเราประมาณนี้เนี่ยเราจ้องหน้าเด็ดอ่ะโอ้มันน่าสนุกจริงจนเราว่าจ้องเด็ดบอกว่า นี่เกมใหม่นี่น่าไปจ้าลูกชิ้นเนาะเอาลูกบ่จ้องสิ่งที่กามีอ่ะแล้วทำไมเชื่อชุดตัวชิ้นอ่ะเขาบอกชิ้นไม่ได้เป็นอะไรอ่ะอ่ะไม่บอกเด็กเป็นดูแกตาเขาบอกโอ้จันทร์รัวโอ้สีจะตาวนี่โอ้สีจะกลายเป็นเงาอ่ะประมาณคู่เดียวมาหาวินนี่ก็สวยไหมโอ้ตัวเราข้างบนเป็นเงี้ยเดียวนะดูนี่ตะแคงจันทร์รัวตัดตัดกันมา มามาม่อไม่ยอมเนี่ยเลยมูชอบหน้าบีนี่มามาพัสดุการ์ดมาพัสดุเนี่ยฟงดูกันเลยฮัลโหลลุงว่าบ้านจะตัวเดียวเองเหรอเดี๋ยวเราพาไปบอกใจจะรอเนเน่รีน่าว่าคุณรอตัดตานี่บ้างตัวที่เราบอกไอ้มาเจนยาสวยมากยูทูบมีเนี่ยตุยหรือตัวเว็บมีคุณนี่ละคุณเลือกตัวฟงเนี่ยแต่งสไลด์ แต่บ้ามาเสียงเหมือนเนี้ยหรอเนาะมองตาอันนี้เปล่าเกินเลยลูกคุณเชื่อเราแต่ตาเนี้ยเราเชื่อคุณนั่นแหละอือเอาถึงตาสาวนี่ไหมเนาะขนาดเราต้องเป็นเจ้าบ้าบ้าโอ้โหอะไรเจ้าจิ้วเลยเนาะใช่ใช่จิ้วเลยตัวเราเชื่อมึงยังเนาะโอเคเชื่อจิ้วเหรอ จะมาเอาชุดทุกท่าจริงนะทำไมจะมาเอาชีเนี่ยไปตลอดเลยนั่นเองก็แค่สู้อ๋อจริงเหรอจริงเหรอที่มาที่อยู่ตรงนี้ล่ะจะมาเอาว่าที่อยู่แต่ที่เจนี่บุกกันตลอดไปเลยทุกวันจะมาเหงื่อเรียก วีเน่ดูดีนะเงี้ยว่าใช่ไหมเอ็มจ๋าเนี่ยน้อยหน่อยเพียงพอวีเรนให้เสร็จแล้วเนี่ยเขาแค่ไม่รอชุดๆเด็ดๆเนี่ยเจ้าหนี้แกอะไรพวกรู้ปุ๊บเจ๋งดีเลย
ဘူအဘီနဲ့ဖွေရရင်ပြမှာပဲတို့ရဲ့ဗျာအားစီရဖြစ်ပြီးဆုံးမှာအဲ့တော့အဲ့ဒီမှာပဲတို့ကစင်ကာပူထိပေါက်ပြီးတော့ဒီနေရာမှာဆက်လက်နေနေပြန်ရသွားတယ်ချိုးချိုးတဲတဲနဲ့ကြောင်းနေတဲ့ဘဝတော့ချစ်သူတယောက်ရှိခဲ့ဘူးလေအဲ့ချစ်သူကတို့သစ္စာဖောက်ပြီးတော့ချမ်းသာတဲ့တလေးသမီးကိုယူသွားတယ်အခုတော့ချမ်းသာကျွယ်သွားတဲ့အချိန်ကြပြန်တော့လေတို့ရဲ့စီးတိမ်မျိုးမှတ်မောပြီးကတ်တဲ့ယောက်ျားလေးကိုပဲတွေ့နေရအဲ့တော့အခုတော့တယောက်ဖဲဖဲနေနေတော့ဂျင်းသားကမင်းရဲ့စိတ်ဝင်စားဖို့ကောင်းလို့အပြောင်းလဲရအများကြီးဖြစ်ခဲ့တာဂျင်းသားနဲ့အခုလိုမျိုးခင်မင်းလို့ရတာကျွန်တော်ဝမ်းသာပါတယ်ဗျာမဖြစ်ဘူးအော်ကျွန်တော်ခွင့်ပြုပါဦးခင်ဗျာ။ဒါကြောင့်မိုးရင်းချုပ်နေတော့လို့ပါ။ဟုတ်ကဲ့။ရှင်းကောင်မလေးစိတ်ပူမဆိုးဘူးလား။စိတ်လည်းလုံးနေပါနဲ့။တို့လိုက်ဖို့ဘူး။မင်းအောင်တော့ရှင်းရချက်တူမိတ်ဆက်ပြရမလို့။မိတ်ဆက်ပြမှာပါဗျာ။ตัดตาเอ้ยตัดตาว่ะเอ้ยด้วยตัดผิวซวยเลยอ่ะครับเอ้ยแต่ตัดซวยมาซุบลงมาจินตนาผมมันตั้งเสร็จเลยจินตนาจินตนาตั้งเลยอ่ะแท้เลยมาจินตนาลาเลยตัดจ้าเอ้ยตัดตาของจินตนาเล่นพอออกมาพอดีแล้วสิကျင်းသာမိတ်ဆက်ပေးပါဦးကျင်းသာဒါကကျွန်တော်ပြောရဲကျွန်တော်ချစ်တယ်ဆက်ဆက်ပြီးကျွန်တော်တတ်လို့ပါတော့ဒါမှမဟုတ်ဒီကျင်းသာရဲ့ဖက်ခါဒါကြောင့်ကျွန်တော်နဲ့အခန်းပေါ်တက်ခင်းချင်းအစီအတရာမထားဘူးသူ့နာမည်ကျင်းသာဖြစ်ရပါဦးဆက်ပြီးရှင်းလို့ပေါ့ကတော့မဟုတ်ဘူးရှင်းချစ်တော့ရှင်းတော့ချစ်တော့လေကျွန်တော်လည်းရှင်းမကြဘူးဒီနေ့တော့ဘူးပြေးတာချစ်ချစ်တော့ချစ်ချစ်ဟာပါဒီနေ့ဘာဖြစ်နေလဲကျွန်တော်တို့ရှင်းတာကဘာဖြစ်နေလဲအဲ့ကြရင်တော့ဒီကြောက်စားနေတာပါဒီကြောက်မဆောင်ပါဘူးညာကိုကိုင်းရဲ့ဒီလေကျွန်တော်မှလည်းဒီကြောက်ဆောင်ပါမကြီးကလာပြောင်းလာခဲ့ကျွန်တော်တို့လက်ယူနော်မိမေပါမိမေပါကဲအားဆိုရင်အလုံးမတော်တော့ဘူးခဏနော်သူကြည့်ရတာသူမျိုးရေနော်အဖေလိုလဲတဲ့အဖေလိုလဲတော့တက်တယ်ပြောတတ်ဘူးဒါနဲ့ဆိုင်ထဲမှာတခုမှဖြစ်နေရမှာ။အဲ့ဒါလည်းဟာ။ဆိုင်ထဲမှာဖြစ်နေတာအဲ့ဒါ။နောက်နေ့ကျတော့ငါတို့အကြောင်းကိုဟောကိပြတ်ပြတ်လို့ပြောပြတယ်။ဘယ်လိုဆိုတော့ငါအရင်ပြန်လာတာပေါ့။အနာကျတာနားလည်တယ်
จินจาบ่ลงได้เลยไม่รู้หรอกนี่เบี้ยยังต้องไปเจอสักรอบไปเนี่ยดูหลังเต็มที่ที่สุดอ่ะจ้าว่ะเลยครับโหถ้าจนเราลงมาตามมาเลยจนตามวันจะอ่ะครับโอเคพี่บ่าวแล้วส่วนเองนี่เป็นจุดที่พี่ได้ฉินไงดูกันนะจ๊ะอ่าจะว่าเลยปู่อีบานะอานาเซยแล้วฉันก็จะมาเปลี่ยนมาจะว่าอานาเนี่ยถ้าฉันเปลี่ยนแล้วสิปู่เนี่ยก็ไม่ผิดพวกเราเนี่ยเปลี่ยนหมดเลยปู่ก็ตามนี้แหละตัวที่เราเนี่ยนะได้เลยส่วนเปลี่ยนไม่ขึ้นหรอกใช่มั้ยปู่รู้สึกว่าเราอยากมาที่นี่จะว่าจริงๆเลยฉันก็บางวันเซยหมดฉันก็ปัสเซยมาเปลี่ยนมาว่าเลยตัวเซยน้องเนี่ยค่ะตัวเราสิมีอะไรก็ย่อยไว้เรื่องที่มีหมดที่ไม่ดีเลยสิลูกยังไม่ดีก็ไหวตู้ใส่กาตู้ลงฉินน่ะตู้มากะยูมะใส่เปนเนี่ยยังเอาลงใส่อยู่ตู้ลงฉินน่ะยาพอด้วยตู้มันเนี่ยมันไม่หอบอะเราตัดติตัดกันแล้วว่าบะรู้ตู้เนี่ยเอาดิคุยกันเนี่ยแหละจริงอย่างหรอกตัดกันแล้วว่าบะรู้จริงเนี่ยแหละครับว่าแหละตู้อ่ะปะสันช้านน่ะโหลตัดกันว่าจริงเว้ยเนี่ยเออตาซะน่ะมาว่าก็ดูบลาเว่ฉันน่ะฉันน่ะตะกะกะยูไซส์เสียอ่ะอะกูหามองเนี่ยปัดตันนี่จิไม่ได้ผิดเลยอ่ะยาบะมองดูตะกะเลไล่ปู่เลยอ่ะอ่ะตะโบเลยมาห่อเลยอีน้อบัสซีนี่จ้ะป่ะอะกูจะมาบาลุตุกาวมาซีจิเนี่ยตะซะตะโดตะกะมองเนี่ยจินจ้ะโซ่ไม่จะผิดเลยตะกะเนี่ยว่าตัวมองมาช่วยซะขึ้นนะแต่พี่ออกมองเนี่ยตะเนี่ยแค่นั้นเดียวก็เอาดิฉิดจ๋าเลยซะตะเล็ดติเลยตัวมองโหว้าวที่ได้ไม่ขึ้นนะแต่เนาะบ้ามาตะมันตะมันผิดพอดีตัวอะไรมาเนี่ยมองอ่ะชอรอตัวใส่หมวนซะไม่เปล่ารู้อย่างอ่ะเดี๋ยวตัวดีနိုင်ငံดูผิดดิมามาเปียแม่งเกลือหลูမျိုးส่งซื้อให้มาใส่ดูบ่าวชื่อจริงมาชื่อมาเกวีตู้บักกะกว่าโหซีไม่ส่งไหนไม่ส่งซีไหนไม่รู้สิอ้อมบักกะซีสิเอ้แต่เนาะพี่รอน้องนี่แหละมาดิตัดเดียวแค่ไปสิตัดกะเลยไปแล้วแต่ปะทูมาไม่สิพี่ตัดบ่มาน้องฉิดแต่ฉิดดิพี่ตัดบ่มาน้องติสาสิแล้วตัดฝาชูเนาะมองตัดบ่มาท้าเลยติสาดิฉิดดิเนี่ยพี่รอน้องแท้แมงกะลีเปียวเนี่ยคงใต้ขาโอตัดกะพอตันเนี่ยอะไรตัวตะวันดูหมู่มันไม่จริงหรอกนะเนาะพี่ตัวก็เลยว่าเมม่าจริงๆสรแล้วโหตุ้ยลูกคุณนี่แหละมาอะแต่พี่ว่าแต่เอไรท้ายแล้วทีนี้มองโจ้งตัวซะไม่รู้เออตะบาซ้าจริงมองบาเช็ดช่วยอ่ะเปียมองช่วยมั้ยได้เช็ดช่วยได้เช็ดช่วยมาโอ้แต่เอาสมมุติว่าซ้าจริงมาซ้าล่ะจ้ะโอเคป่ะแล้วสมมุติมองตะกูเช็ดช่วยมั้ยเมม่ามีมาชื่อแหละกว่าตะแกอမျိုးนี่ว่าไม่หรอกมองเช็ดช่วยဟုတ်ပြီဒါတော့တခုတော့ရှိရင်တော့မောင်းချက်ကျွေးတာစိုက်ဝဲလို့ရှိရင်မောင်းတော့မမေ့ရမောင်းပူပူပြီးတော့ချက်ရတို့လေကြောင့်အင်းအပြောကတော့တော်တော်ကောင်းတယ်နော်လှုပ်တာတလွဲဆိုတော့အမှကြည့်တာလက်ပြီးခိုးမှသုံးမှတကယ်ပြောလုံးဝမေ့ပါလေရှယ်ကိုကျွေးပါဟုတ်ပြီဟုတ်ပါပြီဟုတ်ပါ
ိုက်တာမှာမကြက်သေးဘူးလားတက်စားခြင်းလေကြက်ပါဒီတဲ့ဒါမှခဏလေးတော့ဆောင်းနော်နေလေးဆိုင်အောင်ဟုတ်ပြီကြက်ပါဟေးဆောက်ကားပါတော်တော်လေးဒီဝမ်ซีเนียร์กันแล้วนี่ขึ้นเลยเนาะดาวานี่ว้าซีเนียร์เลยนี่ชื่ออะไรอันนั้นเลยม้วยน่ะแหละไปแช่เลยจ้ะကျွန်တော်စနေနေ့ကခုချက်ကြည့်ပါဦး။ကျင်းလား။အဲ့ဒီလေလား။ဒီပဲလား။ဒီနေ့ဆန်းလေးဆိုတော့ဒီနေ့အစ်မတို့ကိုလိုက်ကျင်းနေတယ်။နောက်ကကြိုးစားနေတာ။စမားပါလေ။မောင်းလိုက်ရလွယ်ပြီးတော့ချားဆိုင်ကရတာရှိနေတယ်။ဟာ။ဆက်တဲ့ရညှောလိုက်လား။ရှင်ပြောနေတယ်။တို့အောင်ဒီပြည့်လက်ရအောင်မြည်ကြည့်ကြ။ဟုတ်ကဲ့ဒါလေးတော့ချင်ပြောဆောင်းဆောင်းဘောလေးညိုပြားလိုက်တူဆောင်းတူစမားကညောစာလေးချက်ထားတာဟုတ်ပါလေဒီမှာလည်းအများကြီးစားပါအငယ်ပေါ့ပေါ့ဟုတ်ကဲ့ကြားပါလေကြည့်ပါကြည့်ကြည့်ရအောင်ဟဲ့တော့တော့เช่เว้ยแกงก็มาดูแลเลยหมอพี่อ่ะมวยอ่ะไม่ซ่าจ๋าล่ะดิสนิทกันเฉ็ดดูกันนะโอ้แต่ละรอบนี้มันขึ้นมันไม่ขึ้นเนี่ยมาโหลเลยซอตัดกันเลยตัวมุ่งเอาตัวเนี่ยซ่าขึ้นมาซ่าขึ้นมาพี่ก็จนว่าบอกว่าเลยโหสนิทจนเราหน้าได้เฉยไปเนาะอะห่าโหကျွန်တော်တက်ကိုသူစားနေတာကျွန်တော်ချက်ချွေပြီးကျွန်တော်ပြောတာ။ညို့လား။ဟာလေ။ဒီပြားညနေပဲကြောင်းစင်းနေနေမှာသဘောထိုးလုံးဝလုပ်တာဆိုတော့ရမ်းပြန်မှာပဲနော်။လုံးလို့ပါလား။ကြောင်းစင်းချိန်နေနဲ့ဟိုစနေနေ့တိုင်းကိုလေဒွေးကုန်ပြီးတော့လုပ်တာ။အဆောစီသဘောထိုးလုံးထဲလည်းကပ်ပါမယ်။ဟိုဘူးဘူးလက်ပြေးနော်။ကျွန်မနဲ့မောင်မေကကျွန်တော်တို့ကိုပြုနေလို့ချင်ကြတယ်။ဒီတိုင်းပဲကောင်းပါလေ။အခုလို့ရှိရင်ကျွန်တော်ပြောနေပြောချင်းပြချင်အရင်နေအောင်။ခဏနော်။တို့ကလေးလေးကိုဆုံးဖြတ်ခိုင်းတာ။ခေပြေကကျွန်မရဲ့ချစ်သူ။ချစ်သူဆိုတာဘဝတစ်ခုအတူတူလက်တွဲပြီးဖြတ်တန်းကြမှာ။ဆုံးဖြတ်ကြကိစ္စတစ်ခုပေါ်လာရင်လည်းအခုတော့တူရဆုံးဖြတ်တာ။ကျမတို့ရဲ့အဖြစ်အပျက်။အဲ့တော့တို့ကနားမလဲ။ချစ်သူဆိုတာကျမတို့ပိုင်တည်းရမှာဖြစ်တာ။ကိုယ်ပိုင်ဆုံးဖြတ်ပိုင်ဝင်လို့ရှိတယ်လို့။တို့ဆိုရင်တို့ရဲ့ပါစနယ်ကိစ္စကဘယ်သူမှဝင်ရောက်ဆက်ဆံတာမဖြစ်ဘူး။ကိုယ်ပိုင်နဲ့ဆုံးဖြတ်တာ။ဒါတော့ကျမတို့ချစ်သူနေရာမှာကျမအရင်ဆန်လို့ဖြစ်တာလို့ဖြစ်တယ်။ဒီပြေရောသက်သက်တည်းဆုံးဖြတ်တာ။တဲ့ဆန္ဒနဲ့ကျွန်တော်ဆန္ဒနဲ့တစ်ထပ်ပြတာပဲ။ဟိုကျွန်တော်ကလေတတ်မကြိုက်တော့တခါမှမတို့ဘူးသူတို့တတ်ခါလာကျွန်တော်မကြိုက်ဘူးတခါမှမတို့ဘူး။တို့တော့တော့ထူးဆန်းမယ်။ဟုတ်ပြီလေ။ဒီလိုဆန္ဒမရှိဘူးဆိုရင်တော့ဒီကိစ္စဆက်ပြီးတော့ဆွေးနွေးတော့ပါဦး။တို့ကမမချင်းချင်းမို့လို့ခွန်ကြီးပေးစင်တဲ့ဆန္ဒနဲ့ပြောတာပါ။အကိစ္စတော့ဆုံးရဲ့ကြည့်။ရှင်တို့မြောက်နဲ့ငွေချင်းဖြစ်တော့အများနဲ့ခင်ဗျာဆိုတာ။ငွေချင်းဖြောက်နေနေဆိုရင်တော့အများနဲ့မလုပ်ခံနိုင်ဘူး။
ရပါတယ်၄ပါးတည်းပြကိုကျွန်တော်ကို့ကိုဘတ်စနယ်ပြန်လိုက်ပါတယ်ကျန်တာလဲဒီနေ့ဘယ်လိုလဲပြန်မှန်းနေတယ်အားမရပါဘူးဒီနေ့တော့ပြန်ဆက်ပြီးတော့၄ပါးလေးကျန်တာရပါတယ်ကျွန်တော်ကို့ကိုပြန်လိုက်ပါတယ်မနေမမီအောင်မနေမောင်းတာတော့အားနေမှလည်းအားနာတော့ဒါပါရပါတယ်မရမလားလာလေနေပြန်လက်လောက်ရှိရဲ့ဆိုတော့အစီအလိုလောက်ကိုစမ်းကြည့်တယ်။အော်ဒီကျွန်တော်ရဲ့ဝါနာပါဦးပြောတခါမှလည်းကစားဘူးလား။ဒီနေ့ကစားရမှာဘူးတို့ကစားမှာ။တို့ကစားတာကိုနေပြန်မိန်းနဲ့ခိုင်းကြည့်တယ်။နေပြန်နဲ့တို့ဘလော့ကန်ဆက်လဲဆိုတော့စမ်းကြည့်ခင်။နေပြန်ရဲ့လက်ကိတိုင်းလေးတော့ဖြစ်နေတာ။ဆက်စိတ်ကြည့်။ဘာပါ့ဆိုတော့။ဟာလူရဲ့ခဏပြန်လာတဲ့လူလေးစိတ်ကလေးအင်းပြောဖြစ်နေတာ။ဟုတ်တယ်။သူဘုံမိမနဲ့တနေရရပါသွားပြီထင်တယ်။သူဒီလောက်ထိနာမကြဘူး။ယောက်ျားရဲ့စိတ်ကအေးအေးချမ်းချမ်းနဲ့ဆွဆောင်လာချက်စားတယ်။ပူလောင်တဲ့အလားပိုပြီးဖန်ဆားနိုင်တယ်။နေဒီတိုင်းလွတ်ထားရင်လေပြင်းချင်းကြဆီရနဲ့ရောင်းထွက်နိုင်မယ်လို့မှမထင်ဘူး။ဒီတော့ ਨੇ ဘာဒီတိုင်းလှူထားတယ်လို့ငါအတားပြန်လေသူတို့ညရိုးသားမှုစော်ကားတယ်လို့ကောင်းစင်တက်ခံအောင်ပါအားချင်းလေစုပ်လေသူစားလေယူစဘောကရောက်နေပြီလေလေပြပြစစဆုံးဖြတ်ရမယ့်အချိန်ကြရင်လားနေတွေ့မနေနဲ့လို့ငါကြံပြန်ပေးချင်တယ်ဟာနေချိန်ခဲ့မှာဆိုတော့ငါပြောတာပါဒီပါချစ်စတင်ပါရဲ့ကဲပါ။လေအိမ်နဲ့လိုက်ပါ။ငါပဲဆက်ဆောင်လိုက်ပါမယ။နေပြီးတော့ရမ်းပြည့်ပြည့်။နေပြီးကတို့တယ်ကိကန်နေတယ်။တို့ခဏခဏကစားလေးလား။တစ်ခါမှမနိုင်ဘူး။ဘာဖြစ်မှန်းတော့မလဲ။နေပြီးကြောင်နိုင်တာဆိုတော့နေပြီးနဲ့လည်းတော့ဆက်။ကြပါလေ။ကြပါလေကျန်သား။ကိုကျွန်တော်လည်းဘာမှမဆက်ဘူး။ကျန်သားနဲ့မဆက်ဘူး။ကျွန်တော်မယူပြရတဲ့ကျန်သားပဲယူ။မရပါဘူးယူရမယ်။စကစားမယ်ဆိုတဲ့ဟာနေပြီးနဲ့တို့ရဲ့ကံကိုစားမယ်ဆိုပြီးကစားတာလေ။အဲ့တော့နေပြီးနဲ့လည်းတော့ဆက်။ဒီဘက်ကတော့နေပြည်တော်ဆက်တီးလို့ရဲအကြောင်းသိဖြစ်တော့။နောက်မှလို့ရှိရင်ရန်ကုန်ရှိမိသားစုတွေပြေးလိုက်တော့။အင်းကြောင့်ပြောပါမယ်။ဆက်ကြပါလေဒီတိုင်းယူရတယ်။ဒီလာပဲယူပါ။ယူ။အဲ့တော့ကျေးဇူးရရ။ရပါတယ်။Thank you.
တက်အဲ့ဒီလားတက်ဟမ်အဲ့မိမနဲ့ပဲရှောက်သွားနေတယ်မှာတက်ကလည်းပါဘယ်မှာမတော်ဘူးတက်သူကမှကက်စင်ကိုခေါ်ရကစားဖို့ဆိုပြီးတက်တက်ကိုပြန်လာရှင်ဘာကြည့်ငါးတော့တော့ပါတက်ငါတော့အမစောရတိတ်အောင်အများကြီးနိုင်လားတက်အဲ့ဒါတက်ဝက်ခွဲပြည့်ငါတော့မောင်မဆက်ဒီဘလို့ဖြစ်ကုန်ပြီလေ။မောင်မေတော့ဒီလိုမယူတော့တရားရဲ့ပစ္စံပေါ်မှာတရားခဲ့ဘူးလို့လေ။မောင်ရဲ့ယူသားပြုစင်းတဲ့စိတ်ကအဲ့ဒီမိမငွေနဲ့ဖြာရောင်ပြီးဖြက်စီးနေတာမောင်တတိထားမရင်လား။အဲ့ဒီမိမမောင်ငွေနဲ့တိမ့်ပိုက်နေတာ။အဲ့တော့တော့မဆင်ချင်းတို့တရားမဲ့နေပြီလား။ပြောစမ်းပါရှင်တို့ညယူရောယူရဲ့လား။တက်ကလည်းဟာမောင်အဲ့လိုတန်နေရရင်တစ်ဖက်သက်ကြီးလို့စွတ်ဆွဲပါမယ်တဲ့။ဟုတ်ပြီလား။သူနဲ့မောင်နဲ့ရိုးသသားပဲခင်တာပြီးတော့သူကလည်းမောင်ရိုးသသားပဲခင်ဘာဖြစ်ရိုးသသားပဲဆက်တာနော်သူ့ဘက်ကရိုးသားချင်အောင်ဆောင်ပြီးမောင်ငွေနဲ့မြှားပြီးဖြက်စီးနေတာတက်ကမိန်လဲချင်းပို့တည်ရမောင်ရဲ့တက်တစ်ခုပြောမယ်မောင်ဘက်ကရိုးသားတယ်ဆိုရင်အဲ့ပတ်စံတွေအဲ့မိန်းမောင်ပြန်ပေးပါမပေးဘူးဆိုရင်တက်ကိုယ်ကအဲ့မိန်းမောင်ပက်ပက်ဆက်ဆက်ပြောပြီးအဲ့ငွေတွေသူ့မျက်နှာပြက်ပေါက်မှာနော်တက်ကပြောတယ်လို့လောက်ကြတယ်မောင်သိရနော်ကဲပါတဲ့နော်စိတ်တွေကိုလျှော့လိုက်ဟုတ်ပြီလားပြီးဆိုလည်းမောင်ပြန်ပေးလိုက်နော်စိတ်လျှော့လိုက်ဘာမှစိတ်မဆိုးနေစိတ်မတူပဲဟာတော့ရောမတက်ရဲ့နှမျောနှမျောဆိုင်မောင်မောင်ကိုယ်ကအဲ့ငွေမဲ့တဲ့စိတ်တွေဝင်နေတာကောင်းပြီမောင်မောင်အဲ့ပတ်စံကိုမပေးမချင်းတက်ကစကားပြောဖို့မစိုးစားနဲ့မောင်မောင်ကြိုက်တယ်လို့ဆုံးဖြတ်လို့ရတယ်ဟဲ့ဟာမောင်ရေးကြည့်ရဲ့ဆိုပြီးတော့မြို့ချိနာမှာကြီးစက်။နေရတော့လား5000ကိုကျွန်တော်ပြန်ပေးတယ်။ဒီပတ်စံကြောင့်ကျွန်တော်နဲ့အတက်နဲ့နေရတယ်။မင်းညရကအခုချိန်ကြီးကျွန်တော်စကားပြောတယ်။သူကျွန်တော်စိတ်ဆိုးတယ်သူစိတ်ဆိုးမှကျွန်တော်မတို့ချင်ကျွန်တော်ခံလက်မခံဘူး။ကျမတို့ဘက်ဆိုင်ရင်ကြည့်ပါဦး။ဒီလေးဒီပါနိုင်စီစီ။အဲ့ဆိုရင်လည်းကားကြီးတော့ဝယ်စီလိုက်ပါ။ဒီလိုတော့လာပို့စီ။အဲ့တော့ဖြစ်ပါမယ်။ဘာလို့လဲဆိုတော့ကျွန်တော်လေဘီရဲ့ချစ်သူအိတ်ကိုလေးနဲ့ထားတာ။ထားမှာဗျာ။သူကကျွန်တော်တနေ့ရက်တစ်ချိန်ကြီးကြားလို့ရှိတယ်။လက်တွေ့မယ်။ကျွန်တော်လက်တွေ့တော့ထားတာ။ဒါဆိုလို့ရှိရင်ဒီဘီကိုတစ်ခုလောက်မဆိုနော်။လေဘီရဲ့ဘဝမှာလေဘီရဲ့ချစ်သူဒီလိုဘဝကိုပြောင်းလဲပြနိုင်တဲ့ပမာဏရှိရဲ့ငွေကြေးနဲ့ရှင်းပြီးရွေးမယ်ဆိုတော့ဥမာကွာဒေါ်လာ3000နဲ့ဒေဗီရဲ့ချစ်သူနဲ့ဆိုရင်ကျွန်တော်အသက်ကိုဒေါ်လာ3000တဲ့ဘုရားကိုတန်းမထားဒေါ်လာ3000ကြောင့်ကျွန်တော်ဘဝကိုပြောင်းလဲသွားတယ်ဆိုလို့ရှိရင်အဲ့ပြောင်းလဲသွားတဲ့ကျွန်တော်ရဲ့ဘဝကျွန်တော်တကယ်ချစ်တဲ့ချစ်တယ်။ကျွန်တော်တန်ဖိုးထားတဲ့သူကပါမလား။ဘာလို့လဲဆိုတော့တည်ကြရလားလို့။ရှင်နဲ့သမားနဲ့လောင်းစားတစ်ခုလောက်လုပ်ကြည့်အောင်။ဟောချက်လက်မှတ်မှာရှင်နာမည်နဲ့ဒေါ်လာ3000ရေးပြီးထားတယ်။ရှင်ချစ်သူနဲ့ပြတ်တဲ့နေကြရင်ဟောဒေါ်လာ3000ကိုရှင်းပိုင်ရတယ်။ကျေးဇူးခင်ဗျာဘာလို့ကျွန်တော်နဲ့ကျွန်တော်ချစ်သူအဲ့လိုလမ်းခွဲစေလဲဟမ်ကျွန်တော်ပြောရွေးပါလေကျွန်တော်အလောင်းစားလောက်ရတာဝါသနာပါလေအခုလေရှင်းရစေကိုကျွန်မအလောင်းကြည့်ရတာခင်ဗျာယူနေပြကြာမယူပါဘူးလေပြေဒီကိစ္စကိုလည်းရှင်းကိုယ်တိုင်သိချင်စဉ်းစားပြီးမှဆုံးဖြတ်ပါဟိုက်ဒေါ်လာတစ်သိန်းရ
စင်တော်ရင်တော်တယ်လို့ပါနိုင်ပါနဲ့ရှင်းဘွားတစ်ခုလုံးကြောင်းလိုက်တယ်ရှင်းရဲ့သူကရှင်းဘွားတစ်ခုလုံးတိုးတက်ပြောင်းလဲတော့ဘယ်တော့ထိလို့ပြေးလိုက်တယ်ခုလားရှင်းဒီကိစ္စကိုရှင်းချစ်သူလုံးဝမသိပါဘူးရှင်းကိုယ်တိုင်နဲ့ပေးချာစဉ်းစားနေတယ်ညလည်းမောင်းပြန်လာတော့မဆောက်ဒီမင်းစီတေးရောက်မြင်ကြည့်တော့မှတင်းသာအေးစီတော့ပြိတ်တော့တော့ပြတ်တော့တော့ပြောပြီးတော့တက်ဆောက်တာဟဲ့ဒီမောင်းမွေးနေတော့ဟာမောင်းမွေးနေတော့မောင်းတို့ကြီးကြီးနူးနူးလေးနေစားရမှာနော်ဟဲ့ညလည်းပါဟိုမောင်းမွေးနေမှာဟောမွေးလက်ဆောင်ဖြစ်ပေါ့ညီနေပြီးတော့ဟိုပေါ့မွေးလက်ဆောင်ပေါ့ဟေးပြည့်ရတဲ့အတွက်မောတောင်းတော့ဆစ်မဆူပါနဲ့ဟိုမိန်းမကိုပတ်စံပြန်ပေးလိုက်ပြီလားမောင်မင်းနေတယ်လေပတ်စံတွေပြန်ပေးလိုက်ပြီလားမောင်တို့ပြန်ပေးရဲ့တော့မရှိဘူးကောင်းဝယ်စီလိုက်တယ်ဘာပြောလဲမောင်ငါငါဆန်တော့တော့ဥပိ္ပခပြုတ်နိုင်ပြီလားငါအဲ့တော့ငွေမတ်နေပြီလားသွားပြီမောင်ငါညော့အထင်ကြီးထားသမျှသွားပြီမဟုတ်ဘူးမောင်တို့ပြန်ပေးတယ်သူတော့မယူလားတော်စမ်းပါနင်းကိုယ်တိုင်ကငွေမတ်ပြီးတော့အဲ့ဒီမိန်းမကိုတားရနေတာငါသိလိုက်ပြီတော်ပြီကွာနင်လှုပ်ချင်တာလှုပ်တော့你那个旁边不得是要讲不需要你要先说啊他看到你吗你那是要拍他看到你吗我先别了拿到你找到你那是要拍呢我没有了我怎么会那么不过这天发你了怎么会那么不对呢我先别了拿到你那是要拍路标你我拍哪里我先别了他看到你这边拿到没有我怎么会那么不对但我这都对了是我怎么会那么不对我先别了拿到不对呢哎呦，吓人！
ီးပြားចောင်းသွားသေးတယ်ဟုတ်ကဲ့ကျွန်တော်ခုမှចောင်းသွားချင်းစားအောင်ကြည့်ပါလို့ကြောက်ကျွန်တော်လေဒီပြေးအတွက်မွေးနေ့လက်ဆောင်ဒီပြေးမသိအောင်တတိလီလာပေးမယ်ခုတော့သွားကျင်ညာကျွန်တော်ကိုယ်ပိုင်လေးလေးနဲ့ပြောပါကြာကျင်ညာကြောင့်အခုကျွန်တော်နဲ့တက်နေပြဿနာဖြစ်တယ်အဲ့တော့ကျင်ညာစီရင်နေကျွန်တော်ဘာမှထက်ပြီးတော့မရှိပြရဘူးเนาะပြီးတော့ပတ်စံ5000နဲ့ကျင်ညာပြင်ယူသွားတော့ကြာဒီနေ့လေတို့ကလေပြင်းနဲ့အတူတူအေးစီစီရှောက်လိုက်ရင်ကောင်းမလားလို့စဉ်းစားနေအဲ့တော့ဖြစ်နေအောင်ကြာဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ကြောင်းမတက်လို့မရပြတ်တက်ကိုလည်းကျွန်တော်သူကျင်းနေပြီကျွန်တော်တောင်းပါတယ်ပြီးတော့ဒီနေ့ကျွန်တော်မွေးကျွန်တော်မွေးနေမှာကျွန်တော်တက်နိုင်မလို့ရှောက်နေတယ်ကောင်းပြီလေဒါမဲ့တို့ကဒီပြည့်အတွက်အမှတ်တရအနေနဲ့ပေးတဲ့မွေးနေ့လက်ဆောင်တော့ဒီမှာလဲနော်ဒီပြည့်အဒေါ်လာ5000ပြန်ပေးထင်တယ်ဆိုရင်တော့သူ့အားတဲ့ချိန်ညာရင်ဒီလိုစုဆောင်ဆက်လာတာဟုတ်တယ်အဲ့လိုလားဒီနေ့ပထမဆုံးတွေ့ရနေရမိမိပုံလေးလူခံတယ်လို့ပြောလို့မတရားနေလို့ပြောရှူပါလေဒီပါပါနော်ဆီလို့သောသမောသက်ပြေတို့တွေ့ကျင်နေဆိုပြီးတော့ဒီညာဘုရားကျောင်းဆောင်ကျွန်မရှင်ကိုပုံပုံလေးပြောချင်လေဒီနဲ့ကျွန်မနဲ့ကတယောက်ကိုကျေးဇူးဖြစ်ကြတယ်အချိန်ကြာလို့ရှိရင်လည်းဖြစ်ဖို့ဆန့်ဖြစ်တယောက်နဲ့တယောက်လည်းဘာမှသစ္စာမဖြစ်ပါဘူးသစ္စာသစ္စာဆိုတော့ပြောအဲ့ဒါကတော့သိလည်းမသိနားလည်းမသိခရီးကိုပြောတာခရီးဆိုရင်တော့တို့သိရဒါမဲ့ကိုယ်လိုရင်ဆန္ဒပြဖို့အတွက်ဘယ်လိုကိုယ်ကိုခရီးဖြစ်တဲ့လူအားနဲ့ချုပ်ပြောအဲ့ promise ဆိုတော့ကိုယ်လိုချင်ရှိလူတယောက်ကိုတယောက်ကဘယ်လိုခရီးမျိုးနဲ့မှချင်းအောင်ပိုင်ခွင့်မရှိဒီနိုင်ငံမှာနေပြီးတော့အမြင်မစင်းသက်မှလည်းတစ်ဆက်ပြည်ကိုယ်ကိုယ်တော့မပိုင်တဲ့လူဘဝကြီးမှာဘာလို့သူတို့ဘာကိုချင်းအောင်ကြင်ရရှင်ကိုယ်ဝဲပြီးတော့ပြောမိနေချင်တာကျွန်မရှင်ဦးတည်းပဲပြောမယ်ရှင်လေပြုတ်ချင်းကတ်နေရတယ်သွေးဆောင်ဖျားရောက်နေရှက်တန်းရရပါဟိုး Oh my god မမင်းငါ့ကိုတားပိုင်ကိုမရှိဘူးမင်းမပြောပါနဲ့ဘေးဘီတော်ကျွန်မကိုတားပိုင်ကိုမရှိဘူးဒါကတို့ရဲ့ခံစားချက်တို့ရဲ့လွတ်လပ်ခွင့်တို့ချစ်ချင်တဲ့လူလွတ်လပ်စွာချစ်ပိုင်ကိုရှိစစ်စစ်မပြောလေပြည့်ကိုမင်းမပိုင်ဘူးဆက်ရှင်တော်အရှက်မရှိရဲ့မိန်းမပဲကျူအမြင်မကျေတာပါတို့နဲ့စိန်ခေါ်ဘက်တစ်ခုလောက်လုပ်ကြည့်ရအောင်မင်းမဝမှာယောက်ျားတယောက်ကအဓိကကြလားငွေကြီးကအဓိကကြလားဆိုတော့တို့လောင်းကြည့်ရှင်ကျမကအဲ့ဒီစကားလာမပြောနဲ့ကျမချစ်သူကျမအရာရာထပ်ပို့ပြီးတော့တန်မိုးထားမက်မောတယ်။ငွေကိုခယူးမဆိုင်လို့ကျမချစ်သူနဲ့လက်တွဲပြီးဘဝကိုရုံးကန်ဖြတ်တန်းနေတာ။ရေသာခိုးခြင်းနဲ့စိတ်နဲ့ငွေကိုအဓိကထားမယ်။တစ်ခဲတရားကိုကောင်းခောက်ပြီးယူလိုက်ရုံ။ရှင်ကျမတို့နှစ်ယောက်ရဲ့သစ္စာတရားမစော်ကားပါနဲ့။မစော်ကားပါဘူးမစော်ကားပါဘူး။ဟေးမင်းနဲ့တို့ပေးယူတစ်ခုလောက်လုပ်ကြည့်ရအောင်။မင်းပြောနေတဲ့သစ္စာဆိုတာကွာကွာတသိန်းနဲ့လေးလဲဆွဲမယ်ဆိုရှင်မပြောရ
ဟိုင်းဆလမတ်မှာမင်းနာမည်နဲ့ဒေါ်လာ3000ရေးပေးလိုက်ဒီဒေါ်လာ3000နဲ့သူနဲ့မင်းစိုက်ရအောင်သူနဲ့ပြက်ပြီဆိုရင်ဒီဒေါ်လာ3000ကိုမင်းပါရှင်အလောက်ပိုက်ဆံပေါ်နေရဆိုရင်လေဒီမှာရှင်ဖုန်းကြောင့်မှရှင်သွားလူပါလားရှင်ကုသိုလ်ကရအောင်မယ်ရှင်ကျမတို့နှစ်ယောက်ကြားထဲမှာရှင်ဝင်မပါပါနဲ့အဲ့လိုပြောတဲ့ဟိုကမင်းကိုမင်းယုံကြည်မှုမရှိဘူးလားသိသိပါလားမင်းကမင်းယုံကြည်မှုရှိတယ်ဆိုရင်တို့နဲ့လောင်းဆောင်လို့ရအောင်ကျင်ကြခင်ဗျားကျွန်တော်ပေးထားတဲ့ဖြစ်စီတွေအားလုံးခင်ဗျားပြင်ပါတော့ခင်ဗျားပြောကျွန်တော်တခုထပ်ပြောစီခုချိန်ဟာစပြီးတော့ကျန်ကျွန်တော်တို့လိုဝမပတ်သက်ပါဘူး။ကျွန်တော်တောင်းမှပါပဲ။ဟုတ်ပြီ။ဒီပစ္စည်းတွေလက်ခံပေးပါ။ဒီပြီ။ဘယ်မှာလဲပြင်တာလဲ။သူကမင်းကိုတန်ရုံးစင်ရှိလို့ကုညီတာလဲပြီးတော့အနောက်ဆက်တော့မပေးမိပါဘူးနော်။ဟုတ်ပါတယ်။ဒါအမှန်တိုင်းပြောရရင်ဗျာ။ကျင်ညာကျွန်တော်ကုညီတာတွေကကျွန်တော်နဲ့အသက်တော့နှောက်ရက်တူဖြစ်နေတယ်။ကျွန်တော်နဲ့အသက်ကြာမှာအခုလိုမျိုးပြဿနာတွေအကြီးကြီးတစ်ခါမှဖြစ်ဘူးတော့။အသက်ကျွန်တော်အခုစိတ်ဆိုးတယ်။ဒီနေ့ဆိုလို့ရှိရင်ကျွန်တော်လုံးဝရှောင်နေပြအတွေ့အုံမကောင်းဖုန်းလည်းပိတ်ထားတယ်။ကျွန်တော်ဘယ်တော့ဒီစိတ်ဆင်းရဲနေရမလဲဆိုတော့ကျွန်တော်သိမှလည်းမဟုတ်ဘူးဗျာ။မှန်တယ်မဟုတ်ကျွန်တော်အရန်ကိုစိတ်ညစ်နေတယ်။ဟုတ်ပါပြီ။တို့လည်းမင်းရဲ့မွေးနေ့မှာသိညနေရပြုံးဖြစ်စီချင်ပါလက်ဖြန်ဆောက်ပြီးတော့နေပြေဖြစ်စီချင်တယ်နေပြေပေါ်ရတယ်အထူးထွက်သွားပြီပါညတော့ကွာနေပြေသိညတာတွေပဲဖြစ်ခဏတော့မေ့သွားမယ့်နေရာကိုတို့ခေါ်သွားမယ်လေအော်ဖြစ်နေလို့ထင်နေတာကျွန်တော်တို့ကကြော်စရာနေရာဆိုတာမရှိတော့အသက်မပါဘဲနဲ့ဗျာကျွန်တော်ဘယ်လိုနေရာမျိုးမှာမှကျွန်တော်ပြောနိုင်မှာမဟုတ်ဘူးလေးပြေထင်လို့ပါလေးပြေမပြောရင်တော့မှကွာလေးပြေစိတ်ညစ်တာလေးတွေခဏလောက်ဖြစ်ဖြစ်မေ့သွားနိုင်နေရာပါနောက်ဆုံးအနေနဲ့ဒီတစ်ခေါက်တော့လာရောက်ပြီနော်ဟုတ်ပြီဟုတ်ပြီ။ဟုတ်။ Thank you
ရောက်ချင်တယ်။ငါမတွေးချင်တော့ငါတည်ရင်နေထွက်သွားတော့ပဲ။သူခုချိန်ထိပြန်မလာသေးဆိုရင်ငါတိလိုက်ပြီ။သူဘသူနဲ့ရှိနေမလဲဆိုတော့တွေးကြည့်စရာတော့မလိုပါဘူး။ငါအရင်ဆက်တယ်ဟာ။ဟဲ့ဒါဆိုလည်းနေထွက်သွားစရာမလိုပါဘူး။သူလာမှမင်းစိုင်တွေဖြည့်ရှင်းလိုက်ပေါ့ခုချိန်မှာသူကနာလည်းမတွေ့ဘူးသူဖြည့်ရှင်းလာလည်းငါမကြားသေးဘူးပေါ့နာမင်းညာလေးတော့တည်နေအလိမ်မခံနိုင်တော့စဉ်းစားရရဲ့ဒါဆိုရင်နေဟာကိုပြေးသွားမှာလေတိတ်ကိုပြီးတော့အလောကြီးဆုံးဖြတ်တာမျိုးတော့ဖြစ်စီချင်ပါလားလူမျိုးကအရန်ချစ်ကြတကယ်တော့ပြတ်နိုင်ကြလို့လားမတွေ့တဲ့နေ့မှာပေါ်နေနတ်လည်းမောက်ခနေရှိအောင်ကြိုးစားငါဘာလို့တင့်နေဆိုငါသူအေးအေးနဲ့ဆုံးဖြတ်ပြီးနေကြမှာဒါဒီကိုပြန်လာမယ်စစ်တေးရေးဒါလည်းတမျိုးကောင်းပါလေအခုလိုတက်ကူလေးရဲ့အချိန်မှာတိတ်တိတ်ကြည့်လို့ရှိဖြစ်တဲ့နာရီဖြစ်လာမှာဒါလည်းတမျိုးကောင်းပါလေတွေ့ကြတဲ့အချိန်ကြာမှာအေးစစ်စစ်ဆွေးနွေးကြတော့အမတ်တရားနဲ့လေးစားတဲ့အဖြစ်ပို့ပေးရနိုင်ပါ့ကျွန်တော်ဒီဘလိုရောက်နေရလဲ။ညာကလတ်တင်းမှာဒီဘီမတော့ဆိုဝစ်ကီအများကြီးတောက်ပြီးတော့ဟောက်သွားတယ်။ဟောမိတယ်။သူကဒီဘီရဲ့ခံကိုပြန်ပို့လို့ရှိရင်ဒီဘီရဲ့ချစ်သူနဲ့ပူပြီးပြဿနာတက်မှာဆိုလို့ဆိုပြီးသူ့ရဲ့ခံကိုခေါ်လာတယ်။ဟာ။ဟာအဲ့ဆိုလို့ကျွန်တော်အသက်ကျွန်တော်စိတ်ပူနေတော့ကျွန်တော်တညဘုံပြန်မရောက်ဘူးဆို။အဲ့ဆိုကျွန်တော်ပြန်မဖြစ်ပါဗျာ။တို့ပြန်လိုက်ပို့ပြီးဖြည့်ရှင်းပေးပါမယ်။အဲ့တော့လည်းတင်းနေတယ်။ညော့ဒါလေးတော့ပြင်ပြပေါ့နော်ဒီဗီယာနင့်ကိုရမ်းချက်တော့နိုင်ငံကောင်းတယ်ဆိုပြီးငါတို့ကနင့်အတွက်ဂုဏ်နေရတာဟာဒီကောင်တရားမှဘလို့လဲစိတ်ပေါက်ပြန်သွားတာလဲတဲ့ရေပြောတတ်တော့အခုချိန်မှာဒီချောင်းလုံးဆိုးနေတယ်အစိမ့်အရင်ရှုပ်ထွေးနေရတိတ်လည်းခံစားနေပါနဲ့တဲ့ရောင်ကြိုက်ဆိုတာဒီလိုပါပဲကမာယာများတဲ့သူနောက်ကိုကောက်ကောက်ပါအောင်လိုက်သွားတတ်တာတဘာဝပဲလေမင်းခုငါ့မှာအင်းစစ်စစ်နေပြီးတော့သူ့ကိုမေ့နိုင်အောင်စူးစမ်းပေါ့ဗျာနော်အချိန်မလုံးရင်သူစိတ်ကိုနင်းတိလိုက်ရတာပဲ။ကံကောင်းတယ်လို့မှတ်ဖို့တည်ရဲ့။ငါတင်ရောက်နေအောင်နင်ဘသူ့မှာအသိမပေးပါနဲ့နော်။ပေးပါတည်ရဲ့။ငါနားလဲပါရအောင်နော်။
င်းသိရအသက်ကောရှိလားဒီတ냐လုံးလောက်ချင်လာပြီခုမှဘာမှလာမင်းမနေနဲ့တက်ကန်နေအောင်စိတ်ဆိုပြီးနဲ့ဆော်ရီကထွက်သွားပြီညာတူဘယ်လိုထွက်သွားလဲအဲ့တော့ဘာမှပြောမသွားဘူးရှင်ရလဲရှင်မယ် तू စိတ်နာမယ်ဆိုလဲနာတော့တယ်ဟုတ်ပါရဲ့ဗျာကျွန်တော်မလာပါကျွန်တော်မလာပါဗျာကျွန်တော်တောင်းပါပါလေကျင်ညာခင်ဗျားလည်းမပြန်နဲ့ဦးဗျာကျွန်တော်လည်းတက်ကြည့်တော့လိုက်ပြီးရှင်းပေးဦးလေးပြီးတော့ပါလေးပြီးရဲ့ဒါမဲ့ဒီမှာထိုင်ဆောင်နေမယ်စားဒီနေရာမှာတစ်ခုတော့စားအောင်လေလေးပြီးနဲ့တို့နဲ့ကအေးရထားတယ်ဘာမှစားတယ်မဟုတ်ဘူးအဲ့ရမှာဘာဆက်လို့ကောင်းလဲဆိုတော့တိုင်မင်းရောမဟုတ်ဘူးရှင်းလိုက်ခဲ့ပါကျမမလိုက်ချင်ရှင်းတော့ရှင်းသွားကြနော်ချာခမောင်းလို့လူကြီးရဲ့စိတ်တန်လို့သူစိတ်ဆုံးပြေပါရင်တော့ပြန်လာမှာပခင်ဗျားဝင်ပါခင်အချိန်ကြီးကိုကျုံတဲ့အသက်ကြောင့်ဘာပြဿနာမှမရှိခဲ့ဘူး။ခုအသက်ကိုဘာမှလိုက်ရှာရှာမတွေ့ဘူး။ဘေးအသက်တစ်ခုခုဖြစ်လို့ခင်ဗျားကိုကျွခွင့်လို့မယ်လို့ခင်ဗျားမတင်နဲ့။ဘေးရှင်းတမဘာလို့ blind လာကောင်းလား။ရှင်းရဲ့သက်သက်တည်းကဆင်းမြောက်သေးတဲ့သူမှမဟုတ်ဘူး။သူရှင်းစီကနေထွက်သွားတယ်ဆိုတာရည်ရဲချက်တစ်ခုရှိတယ်လို့ဖြစ်နိုင်တယ်။မလေးပြီရှင်မိမတွေရှော့မတွေ့ဘူးမိမဖက်ရင်တည်ပြတ်တယ်ဆိုတဲ့စကားကြားဖို့မှာသူကရှင်ကိုထားသွားတာဟုတ်ဖြစ်နေတယ်ဖြစ်နေတယ်သုံးဝမဖြစ်နေဘယ်လိုအကြောင်းလဲမဖြစ်နေဒီမှာကြည့်တယ်ကျွန်တော်နေရာရဲ့အချစ်ကိုဘသူကမှဘသူအကြောင်းနဲ့မှပြောလို့မရဘူးအဲ့တော့ခင်ဗျားကျွန်တော်အတွက်ကိုကျွန်တော်နာမည်နဲ့ရေးထားတယ်ချက်လက်မှာခင်ဗျားကိုလည်းဖျက်ပလိုက်ကျွန်တော်ချစ်သူမျိုးအတွက်တိုင်မဆိုးဘူးချစ်ပဲရေးချင်သူကကျွန်တော်ကိုချစ်နေတယ်များကျွန်တော်ကလည်းသူ့ကိုချစ်နေတယ်ကျွန်တော်နဲ့ဘယ်တော့မှဝေးတဲ့အကြောင်းမရှိဘူးဒီရှင်ကသူ့အလောက်တော်မထင်ကြည့်လားအလောက်တော်ချက်ချက်အသက်ကိုကျွန်တော်အသက်နဲ့ညာစိတ်လည်းတွေးမနေပါနဲ့တက်ရဲ့ညာသူတို့မြောက်လုံးနင်းမျက်မြင်လာခဲ့ပြီပဲဟာငါသာနင်းနေရမှာဆိုလို့ရှင်ဒေါနာတသိန်းကိုပဲရွေးလိုက်မှာဟာလေပြည့်ကိုလည်းဘာမှတန်ရောစင်တွေ့မနေတော့လေပြည့်ကလည်းအဲ့ဒီမိန်းမရဲ့စီးစိမ်ချမ်းသာတွေကိုမမောနေမှာအမှန်ပဲဟာ
ถ้าจะมูนี่ด้านนี้จะทุ่งเหี่ยวเสด็จด้วยนี่จะปูนี่ลูนี่มาไปมาแล้วคุณไม่อยากทำมาสองพี่มาทำมาเนี่ยฮะผมนี่ตีจ้าเราไปยุ่ยบ้างแต่กูเชิงทีอาลูกว่าเปล่าสระสมชัยลูกไม่อยากทิ้วแม่เนี่ยพี่ว่าม้าอ่ะกูเชิงทีง่ายเนี่ยทบชัยลูกไม่อยากทิ้วงั้นจะพัฒนาชีวิตพี่ว่าแต่ที่อยากบอกนี่อะไรสระเราไปคุยลูกไม่อยากอุปนิถ้าสุยนี่แล้วว่ามาอยู่เลยไปเลยนี่แค่บอกฟงเสร็จเดียวไม่เจียมาบูฮะนี่ทั่วหลายกิจการเนี่ยปัจจัยเลพี่เนี่ยเอ้ยไม่มาแล้วค่อยแก้ใจเลยสุยนี่เลพี่ก็คนละไรบูฮะไอ้ห่ามมาบูเบ้ตัวนี้เอาเสร็จด้วยนี่เลยสุยเนาะนี่ยุ้ยเชียร์มากินแล้วไม่ชิวเขาเดี๋ยวมาแล้ว把他封锁进来没有 ？Hello， 辛迪亚啦，我在吧。哎，代表，你不要脸嘞。我不要你来说，伊没举报啊！伊举啊，猫呢后面嘛别大皮啦，说呗。别大皮嘛嘞，你别大人那讲，都鸟嘴皮，你不要大大皮哈。底下啊，哎，你伢都鸟猪，哎，开不没哈。你要都鸟个么么啥子，随便跑大家嘞哈。不要哩，你那给啥羡慕说啦呗？你别啊，哎，没毛，我先嘛不要你在家嘞哈。Tolonglah bawa sendiri. Nanti langsung. Hanya awak melihat orang tak boleh faham. Nanti awak biasa lah menu. Tak menu. Ini tengah jam. เนี่ยยังจำในใจมันได้ยังตู้ดาเปียกแคบเดียวตัวละแต่ตีนั่นยังจะเอาอยู่ไปใจมาฮะแม่เนี่ยเมื่อวานตัวก้าวสองทีไปอ่ะเนี่ยฉันมาไล่เดนิจายฉันจะเดี่ยวเชื่อไม่อยู่รู้ยาบาลเลยฮะเดี๋ยวเดี๋ยวตัวนั้นรู้เรื่องเสียไม่ใช่หรอมาเพื่อเราเดี๋ยวมาแล้วเขาเด็ดตัวละเขาปาลูกอ่ะเลยสองอาทิตย์ ที่นี่อาซาบิมันนั่นลงนอนเลยมั้งเดี๋ยวพี่สวมไม่ชีดอ่ะพ่อหมอพ่อยังไงมั้งผมไม่ชีดอ่ะ ไม่เป็นไม่ใช่แล้วเว้ยแต่พอเนี่ยพอเราแรงขึ้นมาแล้วพอมาแรงขึ้นแต่เจ้าไม่ใช่เหมือนกันแรงขึ้นแต่เนี่ยเจ้าชิลแรงขึ้นอ่ะบ่มีเรื่องนี้บอกว่าตัวตีชาร์ลส์แล้วมีช่วยพี่ไหมไอ้เรา
ငါဘဝအတွက်ဘာမှမရည်ရတော့တဲ့လမ်းမှာဒီနေ့ငါဆက်တွဲနေလို့တော့ဘာထူးမှာလဲနှလုံးသားဦးစားမပေးတဲ့ချင်းလားအုံရောနဲ့ဆုံးဖြတ်လိုက်ပါနောက်ညအတွက်အကောင်းဆုံးပါတဲ့တဲ့ဘာဖြစ်နေလဲတဲ့ဘာလို့အဲ့လိုဒီပြောင်းလဲသွားလဲတဲ့မသိဘူးကွာကျော်သက်တဲ့မောင်နဲ့ဘလောက်ပဲပြက်နိုင်ပြက်နိုင်မောင်တော့တဲ့လုံအောင်ပြက်နိုင်ပြက်နိုင်မပြက်နိုင်ငါတော့ပြက်ဖို့ဆုံးဖြတ်လိုက်ဒီတယောက်ကဘာရွယ်ချက်မှမရှိဘူးနှလုံးသားမစတည်ပါဘူးအဲ့ဒီအတွေ့အကြုံမစိတ်ကြမ်းပါလေရှိနေပါမဟုတ်သေးဘူးမဟုတ်သေးဘူးကွာတမလှုပ်ဝက်ချက်တစ်ခုခုရှိမယ်ဆိုတော့မောင်သိတယ်အဲ့တမောင်ပို့ပို့နေလေမောင်သိရင်တော့ကွာမောင်ပြောဘာလဲပြောတက်ဟမ်ဘာမှမပြောနိုင်ဘူးအခုချိန်မှာအရေးကြီးဆုံးကနင်နဲ့ငါကိုယ်လမ်းကိုဆက်လျှောက်ကြဖို့ပဲအဲ့တော့ဒီနေ့ကစပြီငါ့ကိုလုံးဝလာမပတ်သက်ပါနဲ့ဟာအဲ့ဒါပဲပြောချင်တာပြချပါကျမချစ်သူကျမဆုံးဖြတ်ချက်နဲ့ပြက်ဖြတ်ပြီးပါကျမတင်ကြတဲ့မြန်မာပြည်ပြန်มาပါတောင်းဆုံးမော့ငိုချိန်မှာဒေဗီယမင်းနဲ့ဝေးဆုံးနေရာမှာရှိနေပြီးကောင်းနေပြီတို့လေဗီနဲ့အမြန်ဆုံးလက်ထပ်နိုင်အောင်စူးစမ်းသူကမင်းကိုအရင်စိတ်နာနေတာဆိုတော့ตุ้นะလုံးသားတွေอ่ะမင်းเนี่ยအစားထိုးခက်ခဲပါဘူးတို့ပိုင်ဆိုင်မြအားလုံးเนี่ยသူအရာရာမိနေစီဟုတ်ပြီရှာဟန်ပြောမြေပါနဲ့တော့ကျမနဲ့လည်းဆိုင်တော့ပါโอเคလေအဲ့ဆိုလည်းမပြောတော့ပါဘူးဘိုင်
ตีตาเลยเดี๋ยวเองจริงๆว่ะเนาะว่าสนใจจะพูดโลกแกอ่ะวิจิตรมานะตัวอ่ะยังชิดจ๋าไว้สุดจะชิดกันอยู่แค่ที่เราย้ายไหนนะสิสนใจจริงๆทำไมมาเรียกเราเลยอ่ะ ฉันจะเดียวแน่ไม่มาเดียวมันจะว่ากรณีที่สาโควิดสองจีนไหนเนี่ยสิวะว่าฉันอะไรกันทุกคนรอดีได้กันเนี่ยจะว่าสามีที่เรามีตัวสิเลยสิวะแค่จะรอไปแล้วเดียวเนี่ยจะเอาชีวิตเพื่อจะมาเดี๋ยวเบี้ยเกเรออกฟาร์มอยู่เว้ยจะว่าตั้งแต่เดียวไปเลยนะอาจารย์ ที่เดียวตัวสมบูรณ์ฮะจริงอ่ะแค่มันเท่าไหร่ที่มาตะเกียบเดียวเนี่ยล่ะที่มาตู้ตัวเราตะเกียบไปแก่ล่ะตะเกียบบ่เลยพี่คนนี้อะไรตู้ไปเลยตัวเรามาตู้ก่อนที่สาชีจะชุดตัวมาตะเกียบเนี่ยยองเย่ดีอะไรตัวเราไม่ไปไหนมาเลยตัวอะไร เดี๋ยวตัวเราจะเต้นเหมือนเก่าทุกไปเนี่ยจะอารมณ์ทับปูวิจารณ์มูทายขมยาเด้อขมยามาเที่ยวแบบนี้จะเจ้าอะไรด้วยเพื่อว่าภาษาเนี่ยเต้นกว่าเนี่ยฮะขมยาเลยขมยาเปลี่ยนเส้นทางจีนบาดีแบบนี้ขมยาเลยจะโจมชิวโจมเลยโจมชิวอย่างเดี๋ยวมาขมยาเลยภาษาจะเต้นโจมชิวอ่ะโจมเลยโจมยันจีนจะจุดตัวโจมชิวอ่ะน่าเลยอ่ะขมยา เรื่องนี้ชุดดูสุดเลยตรงนู้นเลยตัวนี้มันไทยแดนหรอวะเรื่องนี้เราไม่ต้องมาชิลล์ตัวเต็งเนี่ยยังมาดีอ่ะเว้ยอารมณ์ไม่มาเดียวกันเนี่ยอารมณ์แดนดาวิจีกุ้ยเนี่ยมาเนี่ยเจ้าก็ตู่แดนดาวิจีกุ้ยเนี่ยเจ้าตู่ตะเกียบเช็ดอะไรเจ้าเนี่ยเช็ดตัวกูจูดเลยเลี้ยงตัวอะไรตัวเจ้าหน้าจีเนี่ยแค่ไหนอ่ะ อะไรเจ้าอะไรเจ้าเจ้าเสียงเปล่ามาเสียงเปล่าก็ไม่ปีไปเนี่ยเจ้าตัวเจ็บแค่ไหนนี่เป็นอะไรบ้างเลยพี่นี่เป็นเรื่องชะกันซาบุระไหมก็โลจินายาวด้วยตะคุ่มหัวทุ่มจีบยาอยู่เด็ดมาแล้วเลย
ဒီပိုင်ဆိုင်မှုတစ်ခုရှိနေပြီနော်။လေပြည့်ကိုဆုံးရှုံးလိုက်ရလို့နင်နောက်နားရနေပြီလားတဲ့။ ငါမအောင်မဆုံးရှုံးပါဘွာ။ငါမအောင်ချစ်နေတယ်။ငါကလည်းငါ့ကိုချစ်နေတယ်။ငါတို့တယောက်နဲ့တယောက်မဆုံးရှုံးပါဘူး။မင်းစကားဘာလို့ဆိုလို့လဲတဲ့။လူတယောက်ဘဝတုန်ထမ်းမြင်မှာဘူးတော့အတိကကြဆုံးပါ။ဖြတ်ထိုးညာနဲ့စိန်ခေါ်မှုစွန့်စားရတဲ့တတိပဲတော့လား။ ကလေးကိုအယုံကြည်မရှိပါဘူးဆိုတော့မိမတယောက်ကငါရဲ့ကလေးကိုတော်လာတသိန်းနဲ့မိုက်မိုက်မဲမဲဝဲယူသွားတယ်။ပြစံတွေလကားရပြီးတော့တံမုံမထားတဲ့အဲ့ဒီချင်းကြားဆိုရင်ခတ်ကြောင်ကြောင်မင်းပါ။ငါအတော့ချလိုက်တာ။ငါမောင်းတည်ရဲ့ချစ်သွားမယ်တော့လား။ငါကလည်းငါ့ကိုချစ်နေမယ်။ငါယုံကြည်။ ဘဝအတွက်ရှင်ရဲ့ကြည့်တဲ့ခါရှင်းကျင်းရပါပြောချင်လို့ဒီမိုက်ဘဝမှာဒီမိုက်အရန်တက်မိုးထားတဲ့ပစ္စည်းကိုအများကြီးအောင်ဖြစ်တတ်နေတဲ့ထူတတ်တယ်ဆိုတာရှင်းသိရတယ်။ဒီပါ။အဆောရှင် ဆင်ကျွန်တော်ဘယ်လောက်ထိတန်ဖိုးထားပြီးဆင့်မိနေရဲ့ဆိုတော့ရှင်သိတယ်။ရှင်သိမှာပါ။ဆင်ကျွန်တော်ချစ်မြတ်လို့လို့အားကြီးလို့ရှင်နာကိုမရောက်ရအောင်ကြိုးစားခဲ့ရတယ်ဆိုတာကို။ကျွန်မဆင်ကိုပုံမှန်လေးလေးနဲ့ပြောချင်တယ်။ မရှိအောင်လက်ထပ်ချင်တယ်။ကျွန်မပိုင်ဆိုင်မြအရာအားလုံးနဲ့ရှင်ကိုပြန်တောင်းချင်တယ်။ကျညာဘာလို့ကျွန်တော်လက်ထပ်ချင်လဲ။ ဒီမှာတိတ်ချရတယ်။ဒါရတဲ့မိသားစုကတခုထူတော်မူတာ။ဒီမှာမင်းရဲ့စိတ်ကိုရည်ကြည့်တယ်။အိမ်နောက်မှဆိုတာစဝိုင်းတစ်ခုလေးကခွဲထွက်နေတဲ့စဝိုင်းကျမ်းတစ်ခုလေး။ရှင်ကဒီမှာစတွေ့ရခြင်းလေးကဒီမှာရဲ့စဝိုင်းကျမ်းဆိုတာဒီမှာရဲ့စိတ်ထဲမှာလို့တည်။ဒီမှာဘဝမှာရှားအားလုံးပြည့်စုံ လိုအပ်နေတာဆိုတော့ဒီသားစုကထားတယ်။ဒီရှင်ကျမအောင်မချစ်ဘူးဆိုရင်ကျမရှင်ကိုချစ်တဲ့အချစ်နဲ့ပြည့်စုံတယ်လို့ကျမခံစားတာ။ကျမရှင်ကိုငြင်းနေနေခွင့်ရဖို့အတွက်ရှင်တို့ရဲ့ဝန်ပိုင်ဆိုင်ရ ကျောင်းလေးအချိန်တိုင်းမင်းမမေခွင့်ပြုပြန်လာမယ်ခွင့်ပြုကိုလေမင်းနာရောက်လာခြင်းနဲ့ဟိုးရင်တိတ်ကမင်းနာမှာ
ကိုဘောင်းကြာခင်ဖိုင်တော့မှာပဲဘာဖြစ်လို့ကိုကျင်တဲ့မှာဘာတွေခံစားနေရလဲဆိုတော့မင်းနေရခေါင်းမင်းနေဒီပြင်မကြောက်ဆိုနေတူမေးတော့ထမ်းမဲ့လေတို့ရဲ့မင်္ဂလာပွဲလေးကိုဖန်ဆန်းထားလိုက်ပါဒီပြင်တော့ပြီးပါရဲ့ရှိရဲ့ဘယ်တော့မှမကြောက်မှတ်ခါလို့ရောက်တာဒီပြင်ကတို့တို့ရရမယ် ကောင်းကောင်းရှိပါဒါပေမဲ့နေမှာကြလို့ရှိရင်တော့ကိုနေခဲ့ခန်းလေးကိုပြန်ပြီးတော့ကိုပစ္စည်းလေးတော့တင်ယူခြင်းပြန်ယူနေပါနဲ့တော့လေပြီးရဲ့လေပြီးတို့ကပြည့်စုံလူလေးသိမ်းမရှိအောင်ထားနိုင်နေပြီပဲတို့နှစ်ယောက်ရဲ့ဘဝတည်တယ်မှာလေလေပြီးရဲ့အဟောင်းဘာတစ်ခုမှတည်မလာစေချင်ဘူး ဘာဖြစ်ဖြစ်ကျင်ညာရဲ့ကိုနေခဲ့တဲ့ခန်းလေးကိုတော့ ကောင်းတဲ့ကံကြမ္မာလှည့်ပြောင်းနေကိုစဉ်းစားပြီးငလေပြည့်ကိုတတိယနေရလားအင်းမရှိဘူးတရားဘူးတခုတစ်ခါစဉ်းစားပြီးတော့နေချင်လို့ပါပါအမြင်မှပြင်ပြောင်းရလို့ရှိရင် နင်းနဲ့မြင်ကြီးပွားနိုင်လေဆိုမှစဉ်းစားနေရတယ်။သူမရှိမှလည်းပြန်လာတဲ့ခါကျမတို့ပြည့်ပြည့်စုံစုံချမ်းသာတာထားရှိပါ။နေရတာလေပြင်းနဲ့စိတ်ကိုယ်ကမှတည်ကြည်သေးတာ။ဟိုကခုချိန်ဆိုယူရောင်းယူပေးနေလောက်ပြီ။အားလုံးနှစ်ယောက်ကအရင်ကိုချစ်ခဲ့ကြတာ။လေပြင်းဘယ်လိုနင်းနဲ့မှလိုလည်းနဲ့မိမတက်ကိုကောက်ယူဖို့ဆိုမှဖြစ်နိုင်ဘူး။ ရတာချင်းရပါနင်းအောင်နင်းရန်ချစ်ပါရဲ့ဆိုတဲ့ချစ်သူဝင်နဲ့လဲခဲ့သေးတာပဲသူလည်းနင်းထက်အဆဆရရတာတဲ့လူအုံနောက်နဲ့ရွှေပြီးလဲရင်လည်းလဲမှာပေါ့တခြားတွေကိုသိပ်ပြီးထင်းလဲကြီးနေပါနဲ့ဟာသူ့ရဲ့နေကိုနင်းမြင်နိုင်တာမှမဟုတ်တာလေပြေစိတ်ကိုမသိရင်သူငါ့ကိုအရင်ချစ်တာသူမရောက်ဘူးတကယ်နေမြင့်တယ်မှာသူตายရမင်းตายရမင်းလေး ทำไมเนี่ยห้องถึงสุ่นไหลมาอูหนูก็เลิกอยู่ไม่ใช่อ่ะอาชีพก็เลิกอยู่ไม่อยากอาชีพไม่ใช่เพราะว่าเราไม่ปี้สุ่นไหลอูแต่นี่เลยพี่ก็ไม่เป็ดหน่ายเลยเฉยเมียวมาวะนี่ต้องเสร็จตัวจริงป่ะล่ะผมไม่เหมาะกับที่เลยไปเลยพี่กูอ่ะ อะไรไม่เหมาะแล้วตัวกูไม่ผิดหน่อยรู้สงผิดไปตัวมาสิปลาละมาตาเอ๊ะหานูเนี่ยไอ้กันจมาเหรอสร้างเจียออกมาเว้ยอ๋อแต่เนี่ยแม่ป่ะงานนี่โอเลี้ยงไว้ไลน์ปูนายเนาะจริงๆงั้นมาลูกดิมาให้สิดีเลยฮะงั้นเอาเซ็งซุงได้อ๋อเนาะไปบายงานนั้นเลยไปงานนี้เดี๋ยวเรียนนี่ดิ ไอ้บาตังเงี้ยเจ๊นี่เลยเนี่ยเหมียวลิ้นแจ่ซันน่ะดิพี่เป้ส่งมาสิลูกมาสตองไปบ่าฮะเบบี้เนี่ย
你把那个抓来。那大家户外变乱了，你那么追来是吧？那那地方变乱了。我那么追来吧，我就把那个抓来。都让弄别嘛，我都拿我拿手塞的。怎么变给你看的？让我拿对的，你又拿我那对的。我有段了困难问题吧？对吧？我那屋里太多了。不咯，别屋里了，我哪么了？今年我撇东西，找了个对比没？哎，我多了看来的，这今年傻逼了，我撇多了，我不如被倒霉倒霉倒霉弄掉。哎呀，我真撇多了。好了，李斌，这样让我用。我们的破鞋，你也是没买，今朝能用这些，不然都该赔本赔偿了。阿皮皮啊，估计我们阿爸妈没得了。对了嘛，我老早都约定了，哪里都顶毛呢？所以，哎，今天来干嘿？我一边身上流着，情绪还没完，妈妈变变了没有？你话怎么
You have a call. You have a call. You have a call. Hello? Mama. How did? That. ไม่เอาเปลี่ยนหรอกเลยสิก็ตั๋วแล้วแม่มาเอ้ยโอ้นี่แม่เปลี่ยนมาวะแม่ไม่รู้จะน่ะจะตั๋วไปซะแม่เปลี่ยนหรอก อ๋อนุ่มเสร็จแล้วแต่ไม่นุ่มเสร็จแล้วทำมาจ้าจ้าเปียกมาจ้าแล้วมาจ้าไหนกว่าไม่เอานุ่มมาเสร็จไปเนี่ยทอดๆมา มองนึกซะแต่ไม่เข้าเปล่ามองแต่เชื่อไม่ได้เปลี่ยนอะไรก็คงรู้ป่ะมองแต่ยังเจ็บมองมาแบบพลิกแค่พลิกแค่แต่คนละไหนเลยมั้ง เป็นหลานแม่นี่แต่สอนนี่แม่แล้วไปเชิงจ้าจ้าสอนนี่แม่น้องมองแต่ป้าไม่ต้องมาจ้าเอาเงินใส่หน้าดีเฉยจริงจ้าเอาเปลี่ยนอะไรตัวละตั้งปีแม่สุดแล้วแต่มองใส่หน้าดีแล้วแค่ไหน ที่เราเปลี่ยนเส้นทางจริงเราอยากจะเอเยนเชฟโฟกัสเลยสิแต่ตีไหลแต่เหมือนมันไม่เบาเบาเนี่ยเบาเลยแต่เหมือนเนี่ยมันเล่นไหลเบาแต่เราอยากกูเอาคุณลบไปแบบเนาะแต่เพราะว่ามันมองชิมาแบบพี่สาวมาเอาคุณจะอยากไปเล่นแชร์เล่นมากเลย แต่สวยสุดไรเปล่าแต่พอว่ามาห่มกันรู้อะไรเปล่าเปล่าเปล่าไปเนาะแต่มองแบบเจ้าสาวไปแล้วเจ้าสาวจะมา Ha
他，他凭什么多呀？他冒那么个孽呀？他怎么亏呢？我得，怎么？你，对吧？
်